မင်္ဂလာပါရှင်နှစ်တရာချီသားလေးကိုမှပေါ့ပပလေးဝေးဖို့အတွက်အပွင့်တိတ်တိတ်လုပ်လေးလို့ချင်တဲ့လူရှိရင်ဒီချက်ဗီဒီယိုလေးကြည့်ပေးအောင်เนาะအသားတအားကောင်းတယ်ဒါလေးဆိုရင်အယောင်လေးကပက်ဆီယောင်လေးပေါ့เนาะအရင်လေးနဲ့နှစ်တရာချီတိုင်ပေါက်ခတ်ထားတာဖြစ်တဲ့အတွက်ကြောင့်အရန်ကိုလက်ရကောင်းတယ်အပေါ်မှာပွင့်လေးတွေကဒီလိုမျိုးလေးပေါ့เนาะဖဲပွင့်လေးတွေပုံစံမျိုးလေးနဲ့အနားလေးမှာဒီလိုတွားထားတာပါဒါလေးဆိုရင်စင်တူလေးနှစ်အုပ်ရှိပါတယ်เนาะချီသားကောင်းကောင်းလေးနဲ့အပွင့်တိတ်တိတ်လေးကိုပေါ့ပပလေးအတွက်လည်းကောင်းတယ်ပွဲတက်ကလေးဝလို့လည်းကောင်းတယ်နေ့စဉ်လေးဝတ်မယ်ဆိုလည်းဝတ်ကောင်းတဲ့ချီလေးပါသူကဒီရောင်လေးဖြစ်တယ်နော်ဒါလေးကနံပါတ်က26ကလေးပါရှင်းလိုက်ပြီနားလေးတူကြည့်ရှင်ဒါလေးကကြတော့နံပါတ်က26ကလေးဖြစ်ပါတယ်နော်နံပါတ်က26ကဒီလိုမျိုးလေးနှစ်အုပ်ရှိထားပါတယ်နော်နောက်တစ်ထည်လေးကကြတော့မြင်းချီစိမ့်အရင်လေးရလာတရားလေးနဲ့နော်မြင်းချီစိမ့်ရင်လေးဒီရောင်လေးကကြတော့တစ်ထည်ပဲရှိတယ်ထည့်ပဲရှိပါတယ်เนาะဒီရောင်လေးကမြင်းချီစိမ့်အရင်လေးပါခြေသားတွေတအားကောင်းတယ်ညညက်ပဲဒါလေးကကြတော့နံပါတ်က29ပါเนาะခုနအယောင်နဲ့နည်းနည်းလေးစင်တယ်ဒါလေးတစ်ထည်ပေါ့เนาะခုနအယောင်ဆက်ကိုမှတော့အခါရောင်လေးနဲ့ပြန်လာဆက်ကြည့်ပေးပါအယောင်တိုက်ကြည့်လိုက်အောင်เนาะခုနအယောင်နဲ့တူလာလို့တူပဲเนาะအခါရောင်ကတူပဲเนาะပန်းချီလေးပဲကွဲသွားမယ်ဒီထဲလေးကခုနရောင်လေးကပန်းချီကနည်းနည်းလေးငင်းငင်းလေးတုံးထားတယ်ဒါလေးကလင်းလင်းလေးတုံးထားတယ်အယောင်ဒါလေးပဲကွဲသွားမှာเนาะသူကနံပါတ်က28ကလေးဖြစ်ပါမယ်ခြေသားတအားကောင်းတဲ့ဒီကောင်းလေးပေါ့เนาะခြေကောင်းကောင်းလေးမှဝစ်ချင်တယ်မြချီနာကအစ်စ်ကလေးပဲဝစ်ချင်တယ်ဆိုရင်ကျွန်တော်ရဲ့ CV လေးကိုလာပေးပါအောင်ရှင်